မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ထိုင်းဒူဝင်ကြီးချုပ်နဲ့နိုင်ငံခြားရေးဝင်ကြီးပြည်ထောင်ရေးဝင်ကြီးကာကွယ်ရေးဝင်ကြီးတို့ထိုင်းမြန်မာနယ်စပ်မင်းဆောင်မြို့သို့လာရောက်ပြီးလုံခြုံရေးအခြေအနေများကိုကြီးကြပ်စစ်ဆေးတဲ့သတင်းကိုတင်ဆက်ပေးပါမယ်ထိုင်းဒူဝင်ကြီးချုပ်နဲ့နိုင်ငံခြားရေးဝင်ကြီးတို့ဟာပြည်ထောင်ရေးဝင်ကြီးကာကွယ်ရေးဝင်ကြီးတို့နဲ့အတူထိုင်းမြန်မာနယ်စပ်မင်းဆောင်မြို့သို့မနေ့ကမွန်လွယ်ပိုင်းမှာရောက်ရှိလာပြီးထိုင်းမြန်မာနယ်စပ်အခြေအနေများကိုလာရောက်ကြီးကြပ်စစ်ဆေးကြောင်းထိုင်းသတင်းမီဒီယာများကသတင်းဖော်ပြပါရယ်မူလာကထိုင်းဝင်ကြီးချုပ်မစ္စတာစရတ္တာတာဗီစင်လာရောက်ရန်စီစဉ်ခဲ့တော်လဲ၎င်းရဲ့ကိုစားဒုတိယဝင်ကြီးချုပ်နဲ့နိုင်ငံခြားရေးဝင်ကြီးဒုတိယဝင်ကြီးချုပ်နဲ့ပြည်ထောင်ရေးဝင်ကြီးကာကွယ်ရေးဝင်ကြီးတို့နဲ့အတူတက်ခိုင်မဲဆောက်အပြည်ပြည်ဆိုင်ရာလေးစိတ်တို့မနေ့ကမွန်လွယ်ပိုင်းထိုင်းစံတော်ချိန်3နာရီမိနစ်30မှာရောက်ရှိလာကြောင်းသိရှိရပါသည်ထိုင်းဒူဝင်ကြီးချုပ်နဲ့နိုင်ငံခြားရေးဝင်ကြီးကမြန်မာဘက်ကဖြစ်ပေါ်နေတဲ့တိုက်ပွဲများကြောင့်နေဆက်ဒေသလုံခြုံရေးတိုးမြင့်ထားမှုအခြေအနေများ၊ကုန်သွယ်ရေးစီးပွားရေးနဲ့စစ်ဘေးဆောင်ဒုက္ခသည်များဆိုင်ရာကိစ္စရပ်များကိုဆွေးနွေးကြမည်ဖြစ်ပြီးထိုင်းမြန်မာချစ်ကြည်ရေးတရားအမတ်၁တို့တွားရောက်မည်ဖြစ်ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့စစ်ကောင်စီရဲ့တပ်ကိုပန်ပိုးနေတဲ့အိန္ဒိယအစိုးရပိုင်းလုပ်ငန်းတွေကို GFN ကဖော်ထုတ်လိုက်ပြီးလုပ်ငန်းဆောင်ရွက်မှုတွေချက်ချင်းရပ်ဆိုင်ဖို့တောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အိန္ဒိယအစိုးရကရှယ်ယာအများစုပိုင်ဆိုင်ထားတဲ့နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေစစ်ကောင်စီရဲ့တပ်ကိုစစ်ဘက်သုံးဆက်ပစ္စည်းတွေအခြေခံအဆောက်အုံပစ္စည်းနဲ့လေ့ကျင့်သင်ကြားမှုတွေကိုဇက်တိုက်ပံ့ပိုးပေးနေတယ်လို့ Justice for Myanmar ကထုတ်ပေါ်လိုက်ပါတယ်။အိန္ဒိယကာကွယ်ရေးဝန်ကြီးဌာနအောက်မှာရှိတဲ့ GSN BN နဲ့အိန္ဒိယရင်းနှံတဲ့တဘာဝတက်ငွေဝန်ကြီးဌာနအောက်မှာရှိတဲ့လောင်စာကုမ္ပဏီအိန္ဒိယဝိုင်းကော်ပိုရေးရှင်းလီမိတက်တို့ဟာလက်ရှိအချိန်ထိအာဏာသိမ်းစစ်တပ်ရဲ့ရေးတက်ကိုပံ့ပိုးပေးနေတာဖြစ်တယ်လို့ JFN ကဆိုပါတယ်။ GSN ကုမ္ပဏီဟာဆရာနာသိမ်းပြီးနောက်ပိုင်းချုပ်ဆိုခဲ့တဲ့စာချုပ်အရမြန်မာစစ်တပ်ရဲ့ပြည်တွင်းသင်္ဘောတိစောက်ရေးစွမ်းရည်မြင့်တင်ရန်ကူညီလှုပ်ဆောင်ပေးထားတယ်လို့သိရပါတယ်။GSN ကုမ္ပဏီရဲ့2021-2022အစည်းအဝေးခန်းစာမှာမြန်မာရေတပ်ကိုလက်ရှိမိဖက်ဖြစ်ဖော်ပြထားပြီးမြန်မာရေတပ်အတွက်87မီတာကံယူတန်းကင်းလက်ရေရင်နဲ့တွန်းပို့ဆက်များရောင်းချရေးတင်ပို့မှုစာချုပ်ကိုအပြီးသတ်လှုပ်ဆောင်ပြီးကြောင်းဖော်ပြထားပါတယ်။မြန်မာရေတပ်မှာ87မီတာကံယူတန်းကင်းလက်ရေရင်ဖြစ်တဲ့စစ်ရေရင်အင်းလေးနဲ့စစ်ရေရင်အင်းမနှစ်ဆင်းရှိပြီးအဆိုပါစစ်ရေရင်တွေဟာတွန်းပို့စနစ်နဲ့မောင်းနေပါတယ်။ရင်းမြန်မာရေတပ်ပိုင်းစစ်ရေရင်တွေဟာရေတပ်သုံးတနက်တွေတပ်ဆင်ထားပြီးဟယ်လီကော်ပတာစစ်တပ်ကွင်းလည်းပါရှိပါတယ်။ GSN နဲ့မြန်မာရေတပ်အကြားတုံးပို့ဆက်အတွက်2021ခုနှစ်မှာစာချုပ်ချုပ်ဆိုခဲ့ပြီးကုမ္ပဏီဟာရေတပ်အတွက်သင်တန်းပေးခဲ့တယ်လို့2023-2025ဘန်နာနှစ်နှစ်အတွင်းနောက်ထပ်သင်္ဘောပလက်ဖောင်းတွေဒီဇိုင်းရေးဆွဲတည်ဆောက်ဖို့အတွက်မြန်မာကိုလည်းအဆိုပြုလွှာတင်သွင်းခဲ့တယ်လို့အိန္ဒိယအောက်လွှတ်တော်ကာကွယ်ရေးဆိုင်ရာအမြဲတမ်းကော်မတီထံအိန္ဒိယကာကွယ်ရေးဝန်ကြီးကပေးပို့တဲ့အစည်းအဝေးခန်းစာမှာဖော်ပြပါရယ်ဆရာနာသိမ့်ပြီးနောက်ပိုင်းစစ်ကောင်စီရဲ့ရေတပ်ချုပ်ဗိုလ်ချုပ်ကြီးမိုးအောင်ကအိန္ဒိယရေတပ်ကကျင်းပတဲ့အခမ်းအနားကိုတွားရောက်ခဲ့တယ်လို့ GSN ကုမ္ပဏီကိုလည်းတွားရောက်ခဲ့တယ်လို့ GFN ကထုတ်ပေါ်ပြောဆိုထားပါရယ်BN ကုမ္ပဏီဟာမြန်မာနိုင်ငံမှာရုံးခွဲတစ်ခုဆက်လက်ဖွင့်လှစ်ထားပြီးပြီးခဲ့တဲ့ဇန်နဝါရီလကမြန်မာစစ်တပ်စီကိုပတ်လည်ကြည့်လုံခြုံရေးကင်မရာနဲ့ရေကြောင်းရေဒါလက်ခံစက်တွေအတွက်စစ်တပ်လက်ဝဲအသုံးပြုမဲ့ပစ္စည်းများစွာကိုတင်ပို့ခဲ့တယ်လို့လည်း JFN ကထုတ်ပြန်ထားပါတယ်။ Justice for Myanmar ဟာ BN ရဲ့ပစ္စည်းတင်ပို့မှုကိုမှတ်တမ်းတင်ထားပြီး2021မှာအဝေးထိန်လက်နက်စခန်းတစ်ခု2022နိုဝင်ဘာနဲ့2023ဧပြီလအတွင်းမှာရေရောက်အတန်လိုင်းအာယုံခံတပ်ထုဆိုနာလိတ်ခုံးတရံပစ္စည်းတွေနဲ့ free gate တွေစစ်သင်္ဘောသို့မဟုတ်ရင်းငုတ်သင်္ဘောတွေမှာအသုံးပြုတဲ့ဆိုနာလိတ်ခုံးတွေအတွက်လမ်းညွန်ကီယာစနစ်တွေရေဒီယိုထုတ်လွှင့်မှုပစ္စည်းရေဒါဆက်ပစ္စည်းအမျိုးမျိုးတိုက်ပွဲတွင်ဆက်သွယ်ရေးသောအိတ်ဆောင်ရေဒီယိုစတဲ့ American Dollar 1.5 တန်တန်ဖို့ရှိပစ္စည်းတွေကိုစစ်ကောင်စီရဲ့တပ်စီတင်ပို့ခဲ့တယ်လို့အတည်ပြုထားပါတယ်အိန္ဒိယနိုင်ငံပိုင်းလောင်စာလုပ်ငန်းဖြစ်တဲ့ India Wine Corporation Limited ကလည်းအာဏာသိမ်းကာလနောက်ပိုင်းရေတပ်သုံးဒီဇယ် American Dollar 1.5 တန်အပါဝင် American Dollar 3.8 တန်ကျော်တန်ဖို့ရှိလောင်စာတွေကိုမြန်မာစီတင်ပို့ရောင်းချခဲ့ပါတယ်။ India Wine Corporation Limited ရဲ့စီနဲ့ချောစီလုပ်ငန်းစာဗိုကထုတ်လုပ်တဲ့ engine wine motor စီချောစီနဲ့ brake ချောစီအတော်များများကိုအာဏာသိမ်းပြီးပထမ session လအတွင်းအများဆုံးတင်ပို့ခဲ့ပြီးမြန်မာစစ်တပ်ရဲ့စစ်လက်နက်ပွဲစားကုမ္ပဏီ Krony ဦးအောင်လိုင်ဦးပိုင်ဆိုင်တဲ့ကုမ္ပဏီကတဆင့်တင်ပို့နေတာဖြစ်ပါတယ်။
အခု2024ဖေဖော်ဝါရီလအထိကုန်တင်ပို့မှုရှစ်ခုထပ်မနေတင်ပို့နေစေဖြစ်တယ်လို့ဂျက်စတစ်ဖော်မြန်မာကထုတ်ပြန်ထားပါတယ်။ရေတပ်ဟာစစ်အုပ်စုရဲ့ပြည်သူတွေအပေါ်အကြမ်းဖက်တဲ့ဆက်ဆံရေးတွေမှာစစ်တီအင်အားဖြစ်တဲ့နာဆက်လက်နက်တွေတည်ယူတာထောက်ပံ့ပို့ဆောင်တာတွေအတွက်အရေးပါနေတာဖြစ်ပြီးအိန္ဒိယအစိုးရပိုင်းနိုင်ငံလုပ်ငန်းတွေကစစ်ကောင်စီရဲ့တပ်ကိုဆက်လက်ပံ့ပိုးနေတာ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ကျင်းပြည်နယ်ကံပလက်မြို့နယ်ကျင်းရွှေမြို့တိုင်တိုက်ပွဲမှာရခိုင်တပ်တော်အေကအစစအရာရာအကူအညီပေးလျက်ရှိကြောင်းချင်းကာကွေတက်စီရီယမ်များစုပေါင်းဖွဲ့စည်းထားတဲ့ချင်းညီနောင်ကနေကအတိပေးထုတ်ပြန်ခဲ့ပြီးအထူးကျေးဇူးတင်ကြောင်းဖော်ပြထားကြောင်းသိရပါတယ်။ချင်းညီနောင်များဖြစ်တဲ့ဇုံမီဖက်ဒရယ်အစီရောဇက်အက်ဖ်ယူပီဒီအက်ဆိုလဲချင်းအမျိုးသားဖွဲ့ချုပ်စီအန်အိုစီအန်တီအက်စီဒီအက်မင်တက်မရာနေမြေအုပ်ချုပ်ရေးကောင်စီအမ်ဒီစီစီဒီအက်ကံပက်လက်စီဒီအက်မတူပီတက်မဟာတက်တိုအီပူးပေါင်းထုတ်ပြန်ချက်မှာအေအေကမြေတီအကူအညီများပေးအပ်ခဲ့သည်ဆိုသည့်အချက်များကိုဖော်ပြမထားတော့
ကျင်းတွင်မြို့ကိုပတ်လည်ပိတ်ဆို့တိုက်ခိုက်ခဲ့ရာမလန်23ရက်မှာစစ်ကောင်စီကရဟယင်ဖြင့်ခမဲအင်အား100ကျော်ဖြစ်တင်းခဲ့ရာအဆိုပါစစ်ကူတပ်ကိုကျင်းတွင်ကံပလဲကျင်းတွင်လောင်ရှိလမ်းဆောင်မှာပိတ်ဆို့တိုက်ခိုက်ခဲ့ရာမှာစစ်ကူတပ်များလောင်ရှိကားပါစအတွင်သို့ပြန်လည်ဝင်ရောက်သွားတယ်လို့သိရှိရပါတယ် ABCLEAMA、セカンシガ、エアピティエ、チンチン、ジョーザーゲザー、エビネセヤマ、チンドゥミュー、アナオペ、ガーキロアガマ、ヤヘイエネセピン、シチェ、ソソパン、ジャントゥインアテヤ、チョウセジョーゴ、タメンピティンラユ、タイプエピンタンネジャー、アディベータワレイ。セカンシバカ、ミドゥビン、エアピティンビ、リジャー、タイカイム、プロディピセ、ロンワ、ナオソミ、マホペ、マハメイ、タプエミャネ、プーバンガ、セカンシ、ジャーソンビ、チンドゥミュー、テイナンディティ、シェイミン、セレ、タイカイ、ドアミピザー、アディベー、トゥピン、タワレイ。 ဒေတာသတင်းရင်းမြစ်တချို့ရဲ့ပြောပြချက်အရအေအေတီရခိုင်နှစ်ကလေးကချင်းမကွေအဆက်ဒေတာများမှာစည်ရေးလှုပ်ရှားမှုများရှိခဲ့ပြီးအထူးသဖြင့်ချင်းညီနောင်အဖွဲ့ဝင်စီဒီအက်တပ်များနဲ့ပူးပေါင်းစည်ရေးလှုပ်ရှားမှုရှိခဲ့တယ်လို့သိရှိရပါတယ်။အေအေဟာရှမ်းမြောက်တဆယ်နှစ်ကုန်စစ်စင်ရေးရခိုင်ဒေတာနဲ့ချင်းပြည်နယ်ပလောဝစစ်စင်ရေးကချင်ပြည်နယ်အတွင်းနဲ့စကိုင်းတိုင်းနေရာတချို့မကွေးတိုင်းဒေတ